အားလုံးပဲမင်္ဂလာပါကျွန်တော်ထွန်းထွန်းလှိုင်ပါဟုတ်ကဲ့ဒီတစ်ခါတော့ကျွန်တော်တို့မြန်မာအမျိုးသမီးလက်ရွေးစင်နီးပြတဲ့အကြောင်းပြောချင်တယ်ပေါ့နော်ဒါကျွန်တော်တို့ဒီအပိုင်းထဲမှာပဲဒီအပိုင်းဆိုမနေ့ကပေါ့ဒါကျွန်တော်တို့ MFF ကနေပြီးတော့ Colin Bell ကိုမြန်မာအမျိုးသမီးလက်ရွေးစင်နီးပြချုပ်ဖြစ်ခန့်အပ်လိုက်တယ်တရားဝင်ခန့်အပ်လိုက်ပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီနီးပြနဲ့ကျွန်တော်တို့ရှေ့ခီးဆက်ကြမယ် pressure တွေလည်းလုပ်ပြီးပြီအဲ့တော့ဒီနီးပြဘာတွေဖြစ်လာမလဲဘယ်လောက်ထိမြန်မာအမျိုးသမီးအသင်းကိုဆွဲတင်နိုင်မလဲဆိုတော့ပြည်သက်ကြားမှာတော့ဒလောတွေဖြစ်နေတယ်။နောက်ဒီနည်းပြကြီးနဲ့ပတ်သက်တဲ့ profile တွေလည်းဒါ MFF ကတရားဝင်တင်ထားတာတွေရှိတယ်။နော်အဲ့မှာလည်းလေ့လာလို့ရတယ်။ကျွန်တော်ကတော့ကျွန်တော်လေ့လာမိသလောက်တော့ကျွန်တော်ပြောချင်တယ်ပေါ့နော်။ဒီနည်းပြကြီးအကြောင်းကိုရှာကြည့်လိုက်တဲ့အခါမှာလက်ရှိမှာတော့မြန်မာနည်းပြချုပ်ဖြစ်သူရောက်ရှိလာတယ်ဆိုတဲ့သတင်းပဲကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့သူ့ရဲ့ background ကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့တကယ်ကိုကောင်းမွန်တဲ့စိတ်ပိုင်းနေနဲ့ရှစ်ဆက်နေရတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်တွေ့ကြုံရင်းနဲ့နီးပြကောင်းဖြစ်တယ်အသင်းအပေါ်မှာကင်တွယ်သမျှဘယ်လိုပြောရမလဲအောင်မြင်မှုတွေရအောင်ယူပေးနိုင်တဲ့နီးပြကောင်းလို့တော့ကျွန်တော်တို့မြင်ရတယ်ပေါ့နော်ဟုတ်ကဲ့ပါဦးစိုးစောနဲ့လည်းရှေ့မှာကျွန်တော်တို့စာချုပ်မချုပ်ခင်မှာလည်းတွေ့ဆုံပြီးတော့စကားပြောကြတယ်အဲ့တော့ဒီနီးပြကြီးရောက်လာပြီးဖြစ်တဲ့အတွက်ကြောင့်မလို့ Colin Bell မြန်မာအမျိုးသမီးအသင်းကိုဘယ်လောက်ထိဆွဲတင်နိုင်မလဲဆိုတာကျွန်တော်တို့စောင့်ကြည့်ကြင်စရာလေးဖြစ်လာရပေါ့နော်နောက်ပြီးတော့ MFF ကဘာကြောင့်ခေါ်ယူလိုက်တယ်လဲ Colin Bell ကိုဒါနဲ့ပတ်သက်ပြီးလည်းပြောချင်တယ်အဓိကကတော့မြန်မာအမျိုးသမီးအသင်းကိုအာရှအဆင့်မှာနောက်ထပ်တစ်ဆင့်ထပ်ပြီးတော့မြင့်တင်ခြင်းတဲ့အတွက်ကြောင့်မလို့တော့ကျွန်တော်မြင်တယ်အာရှအဆင့်ကိုတက်လှမ်းဖို့အတွက်ပေါ့နော်အထူးသဖြင့်ကျွန်တော်အရှေ့တောင်အာရှကနေအာရှအဆင့်ကိုတက်လှမ်းဖို့အတွက်နေရာတစ်ခုရဖို့အတွက်ဒီနည်းပြကိုခန့်တယ်လို့တော့ကျွန်တော်ကတော့ပြောချင်တယ်ဘဲကတာမန်နိုင်ငံသားနီးပြတယောက်မဟုတ်ဘူးဆိုတာတော့သူ့ရဲ့အနောက်မှာရှိနေတဲ့ certificate တွေစွမ်းဆောင်နိုင်မှုတွေနော်လက်မှတ်တွေအားလုံးကတက်တည်ခံနေလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဂျာမနီမှာအမျိုးသမီးကလပ်အသင်းတွေကိုကင်တွယ်ဘူးတယ်သူကဘာလဲဆိုတော့ 1FFC Frankfurt နဲ့ UEFA Women Champion League ကို2014-2015မှာချန်ပီယံဖြစ်ဘူးတယ်ပြီးတော့ Ireland Women အမျိုးသမီးအသင်းရဲ့နီးပြဟောင်းဖြစ်တယ်တောင်ကိုရီးယားအမျိုးသမီးအသင်းရဲ့နီးပြချုပ်လည်းဖြစ်တယ်နီးပြချုပ်အဖြစ်ကို2019ကနေပြီးတော့2024ထိတာဝန်ယူဘူးတယ်ဒါတွေကသူ့ရဲ့နောက်ဆက်တွဲကြွမီးလေးတွေပေါ့နော်2023 FIFA Women World Cup မှာလည်းကိုရီးယားကိုကင်တွယ်ခဲ့ဘူးတယ်ဆိုတာလည်းကျွန်တော်ခုနကပြောခဲ့ပြီးသားဖြစ်တယ်ပြီးတော့2026အစောပိုင်းထိဒါတရုတ် U20 Women အသင်းကိုလည်းသူကင်တွယ်ဘူးတယ်နောက်ပြီးတော့ AFC U20 Women Asian Cup မှာလည်းဒါတရုတ်အသင်းကိုနောက်ဆုံး၄သင်းအဆင့်ထိရအောင်လို့သူဆွဲတင်ပြီးတော့ပို့ဘူးတဲ့အပိုင်းတွေရှိတယ်ဒုသဖြင့်တော့2023 World Cup Experience ကမြန်မာအတွက်တော်တော်လေးကိုတန်ဖိုးရှိလိမ့်မယ်လို့မျှော်လင့်ထားတယ်ပေါ့နော်ဒီပိုင်းလေးရှိတယ်နောက်တစ်ချက်ကဘာလဲဆိုတော့ Colin Bell ရဲ့ football style ကိုကျွန်တော်ပြောချင်တယ်ဒါကလည်းကျွန်တော်တွေရှာထားမှတ်ထားတွေ့ထားသိထားရတဲ့အချက်လက်တွေပါမြန်မာအသင်းနဲ့ N1 နဲ့နီးစနစ်တစ်ခုကောင်းကိုလည်းသူထုတ်ပေးနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်ရှေ့တော့အာရှမှာမြန်မာအမျိုးသမီးဘောလုံးအသင်းကြောက်စရာကောင်းတဲ့အသင်းပါပြိုင်ဘက်တိုင်းလေးစားရတယ်ပြိုင်ဘက်တိုင်းကစားရခက်တယ်မထင်မှတ်ပဲနဲ့မထင်မှတ်ထားတာတွေကိုရလက်ကိုပြောင်းပြန်လှန်တတ်တယ်ရှိတဲ့အရေးချင်းနဲ့ကျွန်တော်ရှေ့ခီးဆက်နေတဲ့မြန်မာအမျိုးသမီးဘောလုံးအသင်းကိုဒါဘယ်ရဲ့လက်ထဲမှာဘယ်လောက်ထိရှေ့ဆက်နိုင်မလဲဆိုတော့စောင့်ကြည့်ကြပါတယ်အဲ့တော့ဘယ်ရဲ့ football style တွေကိုပြောမယ်ဆိုရင်သူအသင်းတွေကဘယ်လိုပြောရမလဲသူကင်တွယ်တဲ့အသင်းတွေများခဲ့တော့အဲ့တော့သူကင်တွယ်ခဲ့တဲ့အသင်းတွေကိုကြည့်မယ်ဆိုလို့ရှိရင်သူကဘယ်လိုပြောမလဲ passive football တော့မဟုတ်ဘူးဗျဘယ်ကိုယ်တိုင်ကကိုရီးယားဘွားနီးဘယ်လိုပြောမလဲကိုရီးယားနီးပြဘွားတုန်းကဆိုလို့ရှိရင် aggressive football တို့ aggressive present တို့နောက်ပြီးတော့everyone attack နဲ့နောက်ပြီးတော့ defend together တွေလောက်ကြတယ်ပေါ့နော်အဲ့တော့ပြောမယ်ဆိုလို့ရှိရင်ဘောလုံးကိုတကယ်ကိုဆရာထက်သန်သွားတယ်ဆရာခန္ဓာကိုယ်ပါအောက်တော့ခေါ်ဆိုင်ကစားခိုင်းတယ်ပြီးတော့တကယ်ကို high press ပုံစံမျိုးပေါ့ present ကိုတစ်ဖက်အသင်းဘလို့မှတားဆီးလို့မရနိုင်အောင်ခက်ကြမ်းကြမ်းမွန်တိုင်းမွေတယ်လို့မျိုးသူကသွားတယ်နောက်ပြီးတော့ attacking သွားရင်လည်းစုဖွဲ့မှုကောင်းတယ်အားလုံးလိုက်ရတယ်ခန်းစစ်ဆိုလည်း all together ပဲအဲ့တော့သူ့ရဲ့ philosophy ကတော်တော်ကိုကောင်းတဲ့အလေးပေးမှုပါဒီဟာကိုသူအလေးပေးပြီးတော့ကစားတယ်မြန်မာအသင်းမှလည်းအဲ့ဒီအယူဆကိုတိစောက်နိုင်မယ်ဆိုလို့ရှိရင်ဘောလုံးပိုက်ဆိုင်မှုမြန်မြန်ပြန်ယူနော်ဘောလုံးပိုက်ဆိုင်မှုအသားပေးမြန်မြန်ပြန်ယူပြီးရင်ရှေ့ကိုမြန်မြန်ပေးအုပ်စုလိုက် attacking သွားဆိုတဲ့ပုံစံမျိုးကိုကျွန်တော်တို့မြင်တွေ့ရနိုင်တယ်ဆိုတာတော့အခြေခံအဖြစ်တော့မှတ်ထားလို့ရမယ်ပေါ့နော်အဲ့တော့ကိုရီးယားကိုကင်ခဲ့တော့ record block ကောင်းခဲ့တယ်လဲဆိုတော့2019ကနေ2024ထိကိုရီးယား women အသင်းကိုကင်ခဲ့တဲ့အချိန်မှာ49ပွဲမှာ24ပွဲနိုင်10ပွဲတည်15ပွဲရှုံးဆိုတဲ့အချက်လက်တွေကျွန်တော်တို့ရထားတယ်အဲ့တော့အရေးကြီးတာ2022 AFC Women Asian Cup Final အထိကိုရီးယားကိုပို့နိုင်ခဲ့တယ် Final မှာတရုတ်ကိုရှုံးပြီးပဲဒုတိယရခဲ့တယ်အဲ့ဒါသူ့ရဲ့ကောင်းသော record အဲ့လိုမျိုးဖြစ်အောင်လို့ကျွန်တော်တို့လုပ်နိုင်ဘူးလားဆိုတော့လုပ်နိုင်တဲ့အရေးသွေးတွေအများကြီးရှိတယ်ဒါပေမဲ့
ချက်ချင်းရေတွင်းတူချက်ချင်းရေကြီးတောက်လို့တော့မရဘူးเนาะအဲ့ဒါတော့တစ်ချက်ကျွန်တော်စဉ်းစားထားရမယ်ဒီနီးပြနဲ့ကျွန်တော်ရေရှည်လက်တွဲပြီးသွားမယ်ဆိုရင်ပါဝင်ဆွတ်ဖက်မှုတွေအကောင်းဆုံးပံ့ပိုးမှုတွေဖြစ်ရှိနေခဲ့မယ်ဆိုရင်တော့အေးစစ်စစ်ပဲကျွန်တော်တို့အတွက်ဘာမှပြောစရာမရှိဘူးပေါ့နော်ပြီးတော့2023 FIBA Women World Cup ကိုလည်းဝင်ရောက်ရှင်ပြိုင်ခဲ့သေးတယ်เนาะဒါသူကင်တွယ်ခဲ့တဲ့ကလပ်တွေအောင်မြင်မှုတွေနိုင်ငံအသင်းတွေအောင်မြင်မှုတွေဒီမှာအသင်းအတွက်ဘာပြောင်းလဲနိုင်တယ်လဲအဲ့တော့အရေးကြီးတဲ့အချက်တွေကျွန်တော်ပြောကြည့်ခြင်းနဲ့ technical discipline တွေပေါ့မြန်မာမျိုးသမီးအသင်းရဲ့ talent ကခုနကကျွန်တော်ပြောခဲ့သလိုပဲမနှဲပါဘူးအာရှထိပ်သန်းအသင်းတွေနဲ့ရှင်လို့ပြောမလဲအခုချိန်မှာဆိုရင်တော့ဟနေတာတွေတော့ရှိတယ်အရှိတောင်အာရှမှာဆိုရင်တော့ကျွန်တော်တို့ထက်မြင့်တဲ့အသင်းကလက်ချိုးရည်လို့ရပါတယ်အဲ့တော့ VNN တို့ Thai တို့ဒီအသင်းတွေကိုကျွန်တော်တို့ကြော်လွန်ပြီးတော့ခေါင်းတစ်လုံးတာဖို့အတွက်ဆိုလို့ရှိရင်တော့ဒါကျွန်တော် ball နဲ့အတူတူလက်တွဲပြီးတော့အကောင်းဆုံးဖြစ်အောင်တော့သွားရမယ်လို့တော့ထင်ပါတယ်အဲ့တော့ကျွန်တော်တို့အာရှထိပ်သန်းအသင်းတွေနဲ့မတွေ့ခင်မှာအရှိတောင်အာရှထိပ်သီးအသင်းတွေကြားထဲမှာဒါရှိန်မဖြစ်အောင်เนาะနောက်ပြီးတော့ကျွန်တော်ဘောလုံးရပြီးတော့ပြတ်သွားတဲ့အခါမျိုးမှာပြန်လိုက်နိုင်အောင်ဒါတွေအကုန်လုံးကိုနီးစနစ်အသစ်နဲ့လုပ်နိုင်မလားဆိုတော့ကျွန်တော်ကြည့်ရမယ် present timing တွေမှန်ရမယ် transition တွေပိုကောင်းလာမယ်လို့တော့ကျွန်တော်ကတော့ဘယ်လက်ထက်မှာတိုးတက်ဖို့အတွက်မြင်ထားတယ်ဘယ်အားသာချက်ကတော့ technical organization ဘိုင်းမှာသူတော်တော်ကြီးကိုကောင်းတယ်နီးပြဘွားမှာလည်း tournament တွေမဝင်ခင် good technical organization ကိုအရေးကြီးတယ်လို့သူက interview တွေမှာပြောခဲ့မှုတဲ့အပိုင်းတွေကျွန်တော်ကြားခဲ့မှုတယ်နောက်ပြီးတော့ physical intensity ဒီ bell ကဘာလဲဆိုတော့ present ကိုအားပေးတဲ့နီးပြဖြစ်တယ်เนาะနောက်ပြီးတော့သူက physical intensity ပုံမြင့်ပြီးတော့အသင်းကိုတိစောက်တဲ့အခါမှာကစားသမားတွေရဲ့ strength တွေနောက်ပြီးတော့ stamina တွေကောင်းအောင်လို့တေချာပြင်ဆင်တယ်အဲ့တော့ကျွန်တော်မြန်မာနိုင်ငံရေမြေရာသီဥတုနဲ့အရှေ့တောင်အာရှရေမြေရာသီဥတုနဲ့ကိုက်ညီတဲ့ပုံစံမျိုးတစ်ခုတော့ချပေးနိုင်မယ်လို့တော့ထင်တယ်ဗျာเนาะနောက်တစ်ပြီးသူ့အတွက်ပြောစရာရှိတာတစ်ခုကဘာလဲဆိုတော့ပွဲစား15မိနစ်မှာ present ကိုသူကလုပ်တယ်ဘောလုံးဆုံးရှုံးပြီဆိုလို့ရှိရင်ဒီ9စက္ကန့်6စက္ကန့်အတွင်းမှာ counter press ကိုဘောလုံးရအောင်ပြန်လုခိုင်းတယ်အဲ့ဒီပိုင်းလေးတွေလည်းကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒါသူ့ရဲ့ technique တွေနဲ့ပတ်သက်ပြီးကျွန်တော်ရှာထားသမျှပါနောက်တစ်ခုကတော့ဘာလုပ်လဲဆိုတော့ဒီတိုက်စစ်ကိုသွားဖို့အတွက်ဝေးအများကြီးသူရှာတယ်ရှာပြီးတော့မှကွင်းလယ်ကနေဘောလုံးထိုးပေးတဲ့ကစားသမားကောင် playmaker ကောင်း2ယောက်လောက်ကိုတွဲပြီးတော့ attacking သွားဖို့အတွက်သူစူးစမ်းလေးရှိတယ်နောက်ဆုံးတစ်ချက်ကတော့ကျွန်တော်သိကြိုက်တယ်လူငယ်တွေကိုတိုးတက်အောင်ပြုလုပ်ပေးခြင်းပဲအဲ့ဒီအချက်ကတော့ကျွန်တော်စိတ်ဝင်စားတဲ့အချက် national team တစ်ခုတည်းကိုပဲကြီးတဲ့ coach မဟုတ်ဘဲနဲ့သူကဘာလဲဆိုတော့ player development အနေနဲ့ squad building တွေအတွက်အတွေ့အကြုံရှိတဲ့နည်းပြဖြစ်တယ်တရုတ်သင်း U20 ကိုကင်တွယ်တော့ဆိုလို့ရှိရင်ဒါ AFC U20 women ထက်မှာဆိုလို့ရှိရင် quarter final ကနေ semi final เนาะရောက်တဲ့အထိကိုပို့ပေးနိုင်ခဲ့တယ်အဲ့ဒါကဘာလဲဆိုတော့ youth football experience ကောင်းတယ်ဆိုတာကိုပြသနေတာကြီးမားဆုံးရေမှန်းချက်ကကျွန်တော်တို့အတွက်ကတော့ဘယ်ရောက်လာခြင်းကတော့ World Cup ကိုမြန်မာအသင်းနဲ့ရောက်အောင်ဝင်မယ်အဲ့လိုမျိုးတော့ကျွန်တော်ကတော့နည်းနည်းလောဘကြီးတယ်ဗျဖြစ်မဖြစ်ကတော့ကစားသမားတွေနဲ့နီးပြားတွေပံ့ပိုးသူတွေရဲ့အပေါ်မှာပဲမူတည်တယ်မဖြစ်ဘူးလားဆိုတော့ဖြစ်မယ်အချိန်တော့တစ်ခုပေးရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့အဓိကရေမှန်းချက်ကိုဆက်သွားကြပါတယ်မြန်မာအသင်းကဒီရှေ့တောင်အာရှမှာဆိုလို့ရှိရင်တော့ရေသွေးရှိတဲ့အသင်းဒါပေမဲ့ Asia အဆင့်မှာဆိုလို့ရှိရင်တော့ကျွန်တော်တို့တွေအတွက်ကတော့ FIBA Women World Cup qualification ကိုဝင်ရောက်ရှင်ပြိုင်စူးစမ်းဖို့အတွက်အများကြီးလောက်အောင်မယ်เนาะဒါပေမဲ့လည်းအဆင့်ဆင့်တိစောက်တာပို့ပြီးတော့လက်တွေ့ကြပါတယ်အထူးသဖြင့်တော့2031 FIBA Women World Cup ကိုကျွန်တော်ရေရှည် target ထားပြီးတော့လက်တလောဆွေးနွေးမှုတွေလုပ်ရမယ်ကစားသမားတွေလက်ထောက်နီးပြတွေဒီနီးပြချုပ်ကြီးနဲ့အတူတူတေချာပူးပေါင်းပြီးတော့သွားမယ်ဆိုရင်တော့အရာရောက်မဲ့အနေအထားရှိနေပါတယ်ကျွန်တော်မြင်ပြောရရင်တော့ Colin Bay မြန်မာအမျိုးသမီးအသင်းကိုကင်ကြွေတာကျေးဇူးအများကြီးတင်ပါတယ်ခေါ်ယူပေးတဲ့တာဝန်ရှိသူတွေကိုလည်းကျေးဇူးတင်ပါတယ်စိတ်ဝင်စားစရာကောင်းတဲ့အကြောင်းအချက်တွေကျွန်တော်ရှေ့မှာအများကြီးမြင်ရမယ်ဆိုတော့ညင်းလို့တော့မရဘူးပေါ့နော်ဒီနီးပြကြီးမှာဆိုလို့ရှိရင် Champion League တွေ့ကြုံရှိတယ်နောက် Asian Cup Final တွေ့ကြုံရှိတယ် Women World Cup ဆိုတဲ့အတွေ့အကြုံ၃မျိုးစလုံးသူ့မှာရှိနေတဲ့အတွက်ကြောင့်မလို့ဒီအတွေ့အကြုံနဲ့ဘယ်ကတော့မြန်မာလက်ရွေးစင်အသင်းကိုတခြားဆွဲတင်မယ်ဆိုတဲ့အကြောင်းကျွန်တော်ဒီကနေပြီးတော့ပြည်သက်များအတွက်ကျွန်တော်သိရသလောက်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်